လာပါအားလုံးကိုစိတ်နှပြချမ်းသာချမ်းသာကြွ၍ဘေးကင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်ဒီနေ့မှာတော့သစ္စာမရှိမှန်းသိပေမဲ့ဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်လောကမှာသစ္စာဆိုတာကလည်းဘုရားရှင်ဟောသောသစ္စာ၄ပါးတရားသာအမှန်တရားဖြစ်ပေမဲ့လောကီလူသားတို့ရဲ့ယဉ်ထဲမှာကင်းအောင်တဲ့မှန်ကန်ခြင်းဆိုတဲ့သစ္စာတရားကတော့အမြဲတမ်းပြောင်းလဲဖောက်ပြန်နေတတ်တာပါပဲကိုယ်ဘက်ကကောင်းလဲသူ့ဘက်ကကောင်းချင်မှကောင်းမယ်ကိုချစ်လဲသူပြန်ချစ်ချင်မှချစ်မယ်ကိုသစ္စာထားလဲသူသစ္စာရှိချင်မှရှိမယ်အဲ့ဒီလိုမတူညီတဲ့ဆက်ဆံရေးတွေကြားထဲမှာပဲရှင်သန်နေကြရတာစိတ်ပြတ်နေလို့လည်းမရဘူးဒါပေမဲ့လည်းပဲအကောင်းကိုလိုလားတတ်တဲ့လူသားတို့ရဲ့သဘာဝအရာကိုယ့်ဘောတော့သစ္စာရှိစေခြင်းကြတာကြီးပဲကိုယ့်ဘောမှာမှန်ကန်တဲ့သူမျိုးကိုရခြင်းကြတာကြီးပဲရုပ်စွာဆုံးကိုသားသမီးကိုမိသားစုကအစကိုယ့်ဘောမှာအမှန်အတိုင်းဆက်ဆံစေခြင်းတည်းစိတ်ရင်းအတိုင်းဆက်ဆံစေခြင်းတည်းမေတ္တာစိတ်နဲ့ဆက်ဆံစေခြင်းတည်းဒီလောက်ကလေးတော့ရသင့်ပါတယ်ဒီလောက်ကလေးတော့ရရင်ကောင်းပါပဲဆိုတဲ့စိတ်ကလေးနဲ့လူသားတိုင်းဟာအသက်ရှင်ကြတယ်သို့တော်လည်းမရရှာကြဘူးကိုဘလောက်ပဲသစ္စာထားကိုဘလောက်ပဲအနစ်နာခံခံလောကမှာကလည်းအဲ့ဒီလိုအနစ်နာခံပါပြီဆိုတဲ့သူမျိုးမှမနင်းတဲ့သူကပေါ်တာအဲ့ဒီလိုမျိုးသစ္စာထားပေးပါပြီလို့ဆိုတဲ့သူမှသစ္စာဖောက်ခံရတာဘလို့ကြောင့်လဲလို့ပြောလို့မရပါပဲအကောင်းရှိရင်အဆိုးရှိတာဓမ္မတာဆိုတဲ့လောကီသဘာဝကိုသာလက်ခံထားရတာကိုနဲ့ပတ်သက်တဲ့သူကသစ္စာမရှိတာကိုတခါတလေကြလူတွေဒီမသိလို့မဟုတ်ဘူးသိနေကြတယ်ကိုလိုချင်တာကတရားရာဂိုင်းတော့ကို့အပေါ်မှာသစ္စာရှိမဲ့သူသို့တော့အဲ့ဒီတရားရာဂိုင်းတော့သစ္စာရှိမဲ့သူကိုမရတတ်ကြဘူးမရတော့လဲမရှိရှိတာနဲ့ပဲအစဉ်ပြေအောင်ဆက်ပြီးတော့သွားနေရတာဆယ်ခွေတခွေကို့ဘောမှာသစ္စာရှိရင်ပဲတော်လာပြီဆဲကတခါကို့ဘောမှာကောင်းရင်ပဲတော်လာပြီဆိုတဲ့စိတ်မျိုးနဲ့ကိုကိုကိုသာနှစ်သိမ့်ပြီးတော့သွားကြရတဲ့သူတွေပြောင်းလဲပေါက်ပြန်တတ်တဲ့လောကကြီးမှာကိုတောင့်တတိုင်းမဖြစ်တာဆိုတော့ကိုကိုကိုသာနှစ်သိမ့်နေကြရတယ်ဒါတော့အတူရှင်တွဲပြီးနေတယ်ဆိုပေမဲ့ကိုယ့်ဘောမှာကောင်းနေလွန်းလို့လည်းမဟုတ်ဘူးကိုယ့်ဘောမှာသစ္စာတွေရှိနေလွန်းလို့လည်းမဟုတ်ဘူးကိုယ့်ဘောမှာတိတ်တက်နေလွန်းလို့လည်းမဟုတ်ဘူးလူဆိုတာတယောက်တည်းနေလို့မရလို့သာတယောက်တည်းလုံးလို့မရတဲ့ကိစ္စတွေလည်းရှိနေတဲ့အတွက်ကြောင့်မလို့သာကြံသောသူတွေနဲ့ပေါင်းသင်းဆက်ဆံကြရတာတူတည်းနေလို့မရတဲ့တတ္တဝါတွေမှာလူလည်းပါတယ်ကိုယ့်အိမ်မူကိစ္စကအစကိုယ်တယောက်တည်းနဲ့ဖန်တီးပြီးတော့ပြီးသွားတဲ့ကိစ္စဆိုတာအရာတိုင်းမဟုတ်တဲ့အတွက်တချို့ကိစ္စတွေမှာသူတစ်ပါးပေါ်မှာမိခိုမှဖြစ်တာဒါကြောင့်ပြောခဲ့တဲ့အတိုင်းဆယ်ခွေတခွေလေးကောင်းရင်လဲတော်ပါပြီဆယ်ခွေတခွေလေးသစ္စာရှိရင်ပဲတော်လာပါပြီလို့မကောင်းတာတွေကြားတဲ့ကနေကောင်းနိုင်တဲ့လောက်ကလေးကိုပဲသီးခံပြီးတော့ပေါင်းဖက်ရှင်တွဲပြီးတော့သွားကြရတာအဲ့တော့ဒီသစ္စာရှိပါစေလို့တောင်းတမှုကိုနောင်ကြတော့ကြလာတော့လောကကိုနားလာတဲ့အခါနားလဲလာတဲ့အခါကျတော့မတောင့်တတော့ဘူးသူသစ္စာရှိသည်ဖြစ်စေမရှိသည်ဖြစ်စေကိုလျှောက်ရမယ်လမ်းကကိုလမ်းကိုလမ်းကိုသာကိုလျှောက်ပြီးတော့ကိုရည်ရွယ်ထားတဲ့အတိုင်းရောက်နိုင်သလောက်ဒီတက်နဲ့လှော်လို့ရရင်ဒီတက်နဲ့သွားမယ်ဟိုတက်နဲ့လှော်လို့ရရင်ဟိုတက်နဲ့သွားမယ်အဲ့ဒီလိုသွားတယ်ဆိုလို့ကိုဘက်ကလည်းသစ္စာမဲ့လာတာကိုပြောတာမဟုတ်ဘူးလောကမှာသွားရမယ့်လမ်းတွေတချောင်းတည်းနဲ့သွားရတဲ့လမ်းမျိုးတွေမဟုတ်တဲ့အခါလမ်းတချောင်းတည်းနဲ့သွားရတဲ့ဘဝခရီးမဟုတ်တဲ့အခါအမျိုးမျိုးပြောင်းလဲပြီးတော့သွားတတ်ရတယ်အဲ့တော့ကိုယ့်ကိုယ်ကိုပြောင်းလဲတတ်တဲ့လောကထဲမှာအစဉ်ပြေအောင်ညှိနှိုင်းပြီးသွားတတ်ဖို့ကိုလေ့ကျင့်ယူရတယ်အဲ့ဒီပြောင်းလဲဖောက်ပြန်တတ်တဲ့လောကထဲမှာပဲကိုယ့်အတွက်အတတ်နိုင်ဆုံးလမ်းဖြောင်းဖြောင်းရောက်လို့ရအောင်လို့ကိုညာကိုသုံးပြီးတော့ဆက်လျှောက်ကြရတာအော်ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေပေါင်းတင်တဲ့အချိန်ပေါင်းထားရမှာပဲသစ္စာရှိသည်ဖြစ်စေမရှိသည်ဖြစ်စေတနေ့တစ်ချိန်တော့
အသုံးတဲ့တာပဲဆိုတဲ့အရာလေးတွေရှိရင်ကိုယ်စိတ်ကိုယ်ကိုလျှော့ချပြီးတော့သွားနေကြရတာပဲအဲ့တော့တစ်ချက်မကောင်းတာနဲ့ကိုလိုချင်တဲ့တရားရဂိုင်လုံးမရတာနဲ့စိတ်တွေပေါက်ကွဲနေရမယ်ဆိုလို့ရှိရင်တစ်သလုံးပေါက်ကွဲနေရတာနဲ့ပြီးတော့မှမဟုတ်ဘူးအဲ့တော့ကိုယ်ခရီးလဲလိုရာခရီးကိုရောက်နိုင်ရအောင်အဲ့တော့ကိုမှလည်းပဲစိတ်ဆင်းရဲမှုတွေကိုဒါထက်ကရနေရတာမျိုးမဖြစ်ရအောင်နေတတ်အောင်စိတ်ကိုညှိယူပြီးတော့သွားရတယ်လောကထဲမှာကိုယ့်ဘာသာကိုအဆင်ပြေနေအောင်ကိုတယောက်တည်းပြည့်စုံနေတဲ့သဘောမျိုးဖြစ်အောင်လေ့ကျင့်ယူရတယ်တရားမိခိုးရပါတယ်တရားကိုအားကိုးရပါတယ်ပြောင်းလဲတတ်တဲ့လောကမလို့ပြောင်းလဲနေတာပဲဖောက်ပြန်တတ်တဲ့လောကမလို့ဖောက်ပြန်နေတာပဲလို့နှလုံးသွင်းလိုက်ရင်အဆင်ပြေသွားတယ်ဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတဲ့တကွကဘာသူကဘာသာအပေါင်းသစ္စာမရှိတဲ့လောကထဲမှာသစ္စာရှိသူလေးတွေတွေ့နိုင်ပါစေမိမိကိုယ်တိုင်ကတော့သစ္စာရှိသူသာဖြစ်၍လောကအကျိုးဆောင်ရွက်နိုင်သူဖြစ်ပါစေဘယ်သူတွေဘလို့ပဲအယောင်ပြောင်းပြောင်းအယောင်မပြောင်းတဲ့သူတွေကိုတယောက်ဖြစ်နေပါစေဒါကြောင့်အားလုံးပဲသစ္စာတရားကိုလောက်ဝဲကင်ထားပြီးတော့ဘဝခရီးတွေရှောင်းလန်းနိုင်၍အေးချမ်းပျော်ရွှင်အောင်မြင်ကြပါစေ။